ตอดาชิมะครับเนี่ยมาซาบีซัดติงทุ่งกาลาราฮาภิญญ์ในปองชิยากูยานี่ว่าชื่อเกว่าบีอีเมียตะนั้นชื่อเดเมมาซาบีตะไมงูปะกันคิซาบีปิยะคิซาบีอินวะตางูญองยันกงปองอังกฤษญี่ปุ่นคิมะยะนี่เมี่ยวหมอกคิสุเรเคอาภิญญ์ปั้นจาตัมมาปีทูซาบีคิอุยญีมากะบยาลิงกา တိဂိတပမ္မာလာမြမြို့စုံဖုငုံသင်ပွင့်ခဲ့ကြပါတယ်ထိုစာပေကြီးဂဗျာလင်္ကာတိဂိတများကိုဂန္ဓဝေမြောက်စာပေကြီးတဟူ၍စာပေကြီးတသမိုင်းမှာမှတ်တမ်းတင်ခြင်းပြုခဲ့ကြပါတယ်ထိုဂန္ဓဝေမြောက်စာပေကြီးတစရင်မှာဂုံသိမ်းမရှိညှို့မိန်ပျောက်ွယ်နေတဲ့ကြီးလက်စာစုများရဲ့ဂဗျာလင်္ကာတေးသခြင်းများလည်းရှိခဲ့ကြပါတယ်ကြီးလက်ဓလိဂဗျာ ကိဒါသာသာမြဟာလူအများရဲ့ဘဝအလုံးသမားဘဝလေသမားရဲ့ဘဝနဲ့အလွန်တရာထင်ဟပ်စေပါတယ်အလုံးလုံးရင်တေးဆိုတေးဆိုရင်အလုံးလုခါပျော်ရွှင်ပွေရလဲရှိပါတယ်နဖူးမှကြာလေတဲ့ချွေးကိုတေးဆိုလို့၆၀ခဲ့ပါတယ်အခုတင်ဆက်မဲ့တေးတဘုရားဖြင့်မြမပညာရှိကြီးပညာဝင်ဥဖို့ကြာအလောင်းတော်ကသဘာဖရာဘူအသွားမှာရောနေသူလုံမပြိုးလို့ ကောက်ဆိုင်ရင်တီးဆိုကြတယ်တီးစာသာဖြစ်ပါတယ်ထိုကောက်ဆိုင်တဲ့ခြင်းကိုမဆန်းဆန်းတင့်ခန့်မအေးမြင်လက်မတင်တင်လှိုင်းမခင်တဲ့ညိုတို့ကဖြောပြပါတော့မယ်ခင်ဗျာနားဆင်တော်မူကြပါ Yeah.
Thank you.
ဒီဥစ္စာလက်တင်ဆက်မဲ့တဲ့ချင်းမှာလဲရှေးမြန်မာဒလိလုပ်ငန်းဆောင်တာတို့ကိုတေးဖွဲ့လို့ဆိုပြမဲ့တဲ့ချင်းဖြစ်ပါတယ်နိုင်ငံသူနိုင်ငံသားပြည်သူများရဲ့ဝစ်စားတန်စာအတွက်ကုန်ကျန်းဖြစ်သောဝါကိုအညာရီသဝါဆိုင်ပြိုးသူကြေးလက်ပြိုးပြူးများဝါမျိုးစိကျေပုံစိုက်ပုံဝါပေါင်းလိုက်ဝါခုဝါကောက်ဝါကြိတ်ဝါဖန့်ဘိုင်းငင်ဒီမှာအထယ်ဖြစ်လာဖို့များကိုသိဆိုရပါတယ်ယခုမစန်းစ
ဒီနေ့ကျွန်တော်တို့ရဲ့ဒီမန်ဒလေးကိုတေးဖွဲ့တီးဆိုပါလိမ့်မယ်နားဆင်တော်မူကြပါခင်ဗျာ Wow.
Thank you.
ကျေးရွာတလိမိမိတို့အိမ်ရှိဘူးစဉ်အောက်မှာရေနံစီလဲမကုန်းခြွေတာရလဲကြလာရောက်အောက်မှာမိုင်းငင်ကြပါတယ်ဒီလိုလုံမပြုတ်ကလေးကမိုင်းငင်နေတဲ့အခါမှာအကိုကာရသားများကလူပြိုလှဲ့ကြပါတယ်ဒီလိုလူပြိုလှဲ့ရမှာလဲပဲမိကောင်းဖခင်သားသမီးပြီးပြီးရင်ရင်ကြီးကြီးစားပေးဘုံကြီးသံအလိုက်များနဲ့ဘိုင်းရခွင်မဲ့ထံဘာမှာတီးဆိုကြပါတယ်ရခုစားစိုးရှင် ဦးဆောင်ရဲ့လွမ်းချင်းတပုတ်ကိုရှိကတင်ထားပြီးရေဦးတပင်းတင့်တင်ရန်စိုင်းပင်ကြည့်လိုက်တွင်မှာယခုအထိသိဆိုကြတဲ့ဘိုင်းရခွင်လူပြိုလှဲ့သခြင်းဖြစ်ပါတယ်ဒီသခြင်းကိုကိုမျိုးမင်းခန့်မအေးမြင်လမတင်တင်လှိုင်တို့ကသိဆိုဖျော်ပြပါတော့မယ်ခင်ဗျာနားဆင်တော်မူကြပါ ပြပါရဲ့ပြပြပါရဲ့ပြပြင်းပြီးကောင်းဖို့မြင်ကခုက
的呀哈，酷爱的呀哈哈哈，绵绵的羊和年啊，酷爱的呀，酷爱的呀哈哈，变变变再来没，你大象啊，悠悠的嘞，你大象啊。悠悠的泪，半夜空半夜空呀，有泪流，半夜空半夜空呀，半波楼比巴的呀比巴的呀，半波楼比巴的呀比巴的呀，比面比腰和面啊，苦给的呀苦给的呀，比面比腰苦命啊，苦给的呀，苦给的呀，变变变变来没，你大将啊，悠悠的嘞，你大将啊，悠悠的嘞。半夜空半半路背来的看嘛，人们表个呀，有我妈啦，说的，我把些啥子都有，啥子吧，提得不呢？偏冷提出来偏嘛嘞，那先让木家吧。Oh.
ရှင်းမြတ်မာဒိဋ္ဌိလုံငန်းဆောင်သားများနဲ့ပတ်သက်ပြီးရှေးလူနောက်လူများဖွဲ့ဆိုထားတဲ့တည်တံများနဲ့တင်ဆက်လို့ပြပါပြီခင်ဗျာအခုဗာမြတ်မာဒိဋ္ဌိတည်တံကိုမုံရွာဦးလေးခန့်ကရှေးစာပေများရှားဖွေအကူအညီပေးပြီးရွာသားကြီးစိန်ဖို့တင့်တဲ့တွဲဖက်သုံးတော်ခံထားပါတယ်သောတာရှင်ပေါင်းကျမ်းမာချမ်းသာတော်မူကြပါစေခင်ဗျာ